刚来的，十一月来头就刚了。把你把这个套好。အားလုံးပဲမင်္ဂလာပါ crazy passion ဘီကောမန်ဘလော့ဂါနေပြန်လဲကြိုးစားလိုက်ပါတယ်ဒီနေ့ကတော့ Sunday ဖြစ်တဲ့အတွက်ကျွန်တော်တို့ခရီးဝေးနေမှာပဲဖြစ်ပါတယ်အခုကတော့ထုံးစံတိုင်းကျွန်တော်တယောက်တည်းပေါ့နော်ဒါဦးညံတို့အိမ်ကိုဖခင်ရဲ့အနောက်ဘက်ကနေသွားနေရပဲဖြစ်ပါတယ်ဒီနေ့ဖလာကန်ကြီးကမိုးနေနဲ့ကြာနေတယ်ကျွန်တော်မိုးကလေးတော့အခုလိုလေးဝတ်သွားပါတယ်အဲဒါဆိုကျွန်တော်ရိုက်ပဲလာတယ်မနော်ဟုတ်ကဲ့ဟုတ်ကဲ့အခုကျွန်တော်တို့ဒါဦးညံအိမ်ရောက်နေပြီပေါ့နော်ဘူလာနေရာကတော့ကိုဆွမ်းမဲ့ဖြစ်ပါတယ်ကျွန်တော်ဒီနေ့သွားမဲ့ခရီးစဉ်ကတော့ဒါဟိုတခင်မတောင်အကျော်ပေါ့နော်ဒါဂျာနီကန်အကျော်မှာရှိတဲ့ဒါရွှေဖောင်ဦးတောင်ကိုသွားမှာပဲဖြစ်ပါတယ်ဟုတ်ရှေ့ရောက်ပါဘူးဒါကြီးကိုရောက်နေပါပြီဟယ်လိုအော်ဒီကောင်ယူ20လောက်လာခဲ့တယ်ဒီလောက်ပါတယ်ကဲခုကတော့ကျွန်တော်ခရီးဆောက်ထွက်တော့မှာပါစကူလန်မျိုးပတ်လန်မှာအားလုံးစုပြီးတော့ထွက်ကြမှာဖြစ်ပါတယ်ကဲ group နဲ့ရတဲ့အရာဒါတော့ share ပဲဗျာဒီနောက်ကတော့ UFC မှာဒုတိယရတဲ့ကိုဝေဖြူပါဒီကနေ့ Sunday မှာတော့ကျွန်တော်က Sunday Biker Group နဲ့ဂျာနီကန်အကျော်ကဒီရွှေဖောင်ဦးတောင်ကိုသွားမှာပေါ့နော်ခုဒါကတော့ကျွန်တော်မြို့မန်းလေးမြို့ပတ်လန်ပေါ့နော်ကျွန်တော်မြို့တွေကနေမသွားဘဲနဲ့ဒီစကူလန်မြို့ပတ်လန်ကနေကျွန်တော်တို့ဘိုးဘက်ဘယ်လိုပြောရမလဲဒီမန်းလေးမြို့အထွက်ကိုတန်ရောက်မဲ့ဒီမြို့ပတ်လန်ပေါ့နော်ဒါမန်းလေးမြို့အထွက်ဒီမတရားလန်ဘက်ပေါ့နော်မတရားလန်မန်းလေးမြို့အထွက်တိုးဂိတ်ဘက်ကိုရောက်မဲ့မြို့ပတ်လန်နေသွားနေရတယ်ဖြစ်ပါတယ်ဒီနေ့ကဆန်းနေပြတ်တဲ့လူလဲနေနေမရပါဘူးကျွန်တော်ပါဝင်ကိုအကိုရင်းကြီးနဲ့နေ12ရောက်လောက်ရှိမိပေါ့နော်ကျွန်တော်ရဲ့ဗီဒီယိုတွေကို YouTube ကနေမကြည့်ကြဘူး Facebook ကနေကြည့်နေတယ်ဆိုရင် Facebook မှာကျွန်တော်ပေးတစ်ခုထောင်ထားပါတယ်နာမည်ကတော့ဒီ Crazy Version My Account ဖြစ်ပါတယ် Facebook မှာလည်းကြည့်လို့ရနေပါပြီအခုဆိုရင်တော့ဒါ Group Ride နေရမှာဖြစ်ပါတယ် Group Ride နေတဲ့တတိယနေရာမှာကျွန်တော်ကလေကိုစီးနေရမှာဖြစ်ပါတယ်ရှင်းလားဆိုရင်ဒါကျွန်တော်မန်လီမျိုးထွက်တိုးကိတ်ကိုရောက်တော့မှာဖြစ်ပါတယ်ဒါကျွန်တော်နင်းလာရင်လည်းတပြေးပြေးကျွန်တော်တော့ဒုတိယနေရာကိုရောက်လာပါပြီကျွန်တော်တို့ Group မှာတော့ဒီလိုပုံစံလေးအမြင်စီးရပေါ့နော်ဟိုတယောက်ကလေးကိုရှေ့ဟိုရှေ့ဆုံးကနေနောက်ဆုံးနေရှေ့ဆုံးပေါ့နော်တယောက်ကလေးလေခွင်းမယ်ဒီနေ့ခါကျရင်အနောက်ကိုရဲရဲသွားမယ်ပေါ့နော်ဒီပုံစံလေးကတော့ကျွန်တော်တို့ဖွဲ့မှာအမြင်နေနေကြပါကဲဒီနောက်ပိုင်းလေးမှာတော့ကျွန်တော်တို့စပိန်နဲ့နာလေးကိုတစ်ချက်လန်ကီရှူဂင်လေးတွေကြည့်လိုက်ပါဦးနော်ခုဆိုရင်တော့ဒါကျွန်တော်မန်လေးမြို့ပြင်ကိုရောက်ပြီလို့ပြောလို့ရတယ်ပေါ့နော်ဒါမန်လေးမြို့ထွက်ပထမဆုံးတွေ့ရမယ်ဒါဘယ်လိုပြောရမလဲမန်လေးမိုးကုတ်လမ်းမန်လေးမတရားလမ်းပထမဆုံးတိုးဂိတ်ပေါ့နော်ရှေ့နာမှာကဒီကနေပဲဆက်ပြီးတော့ရှေ့ဆိုရင်ကျွန်တော်ဂျာနီကန်မတရားမိုးကုတ်တို့သွားတာပဲဖြစ်ပါတယ်拜拜ကျွန်တော်ပြရဖြတ်သွားတာ UFC စီနီယာတန်းမှာဒုတိယရတဲ့ကိုဝေဖြိုးပဲဖြစ်ပါတယ်ရှေ့ရုပ်ပိုင်းနေရတဲ့ကိုနန္နာပဲဖြစ်ပါတယ်အခုတော့ဒါကျွန်တော်ရဲ့ group ride နေနေအရသာလေးခန်းစားကြည့်လိုက်ပါအောင်နော်ဒီမှာလည်း shooting ကအခုလိုနေတာမျိုးရှိနေပါတယ်အခုရောက်နေရတော့ဒါဂျာနီကန်မှာပေါ့နော်ကျွန်တော်တို့သွားမဲ့ရွှေဖောင်ဦးကဒီဂျာနီကန်ကျော်တော်မလို့ဆက်နေလိုက်ပါအောင်ပဲခင်ဗျာကွာတော့ဒါညီလေးတယောက်သူဖက်နှက်ထဲမှာပေါ့နော်ကလစ်အရာလေးတက်လို့ဒါခဏစောင့်နေရပါဒါဂျာနီကန်ကြော်လာပြီပေါ့နော်ကျွန်တော်ခဏနေကြရင်မနှက်စာလေးရှားဖို့အတွက်နေရာလေးရှားရပါအောင်မယ်
အခုဆိုရင်တော့ဒါကျွန်တော်တို့ခရီးမရောက်ခင်ဒါမနှက်စာစားဖို့ဆိုင်လေးတစ်ဆိုင်တွေ့ပေါ့နော်ဒီဆိုင်မှာကျွန်တော်တို့စားပါမယ်ဒီဆိုင်ကဘာတွေရမလဲဆိုရင်မွေးငါမုန်တီတုတ်တွေရပါမယ်သူ့ဆိုင်ကဈေးကလည်းအရန်တန်တယ်ပေါ့နော်ကျွန်တော်ဒါအစားအသောက်တွေကိုမရိုက်ခက်လိုက်ရပါဘူးဒါပေမဲ့ဒီမှာကမွေးငါတပွဲကိုကျွန်တော်မြို့ပေါ်မှာဆိုရင်အနည်းဆုံး 1,500 လောက်ပေးရပါတော့ဒီမှာသူ့ဂျွာသူ့ဈေးနဲ့ဆိုရင်တော့ဒီမှာမွေးငါတပွဲကို900ပေးရပါတယ်မုံနီနဲ့မုံနီကကြတော့မုံနီတပွဲဆိုရင်900ပဲရှိပါတယ်။ဟုတ်တယ်ကောင်းတယ်ဈေးရတယ်ဟုတ်တယ်ကောင်းတယ်။ဘာလဲဘာလဲ1,500ပဲ။အဲကျွန်တော်တို့ခုနကမုံဆိုင်ကနေကြောလာပဲဆိုရင်တော့ဒီလမ်းရဲ့တစ်ဖက်မှာဒီရွှေဖောင်မျက်စောဖျားဆွဲဆိုင်ဘုတ်ကိုတွေ့ရမှာဖြစ်ပါတယ်။အခုတော့ကျွန်တော်တို့ဒါနောက်မှာလူနည်းနည်းကြံခဲ့ရဲကျွန်တော်တို့စောင့်နေရပါဘောနော်။အဲကိုရီလာပြီဆိုတော့ကျွန်တော်တို့ဒီရွာလမ်းထဲကနေကျွန်တော်တို့ဆက်သွားမယ်ဘောနော်။ဒီကကဲကျွန်တော်ဒီမန္တလေးမတရားလမ်းမပေါ်ကနေဆင်းလာပြီးတော့ဒီရွှေဖောင်ဦးဆိုင်ဘုတ်ဒီရွှေဖောင်ဦးသွားမဲ့လမ်းလေးကိုချိုးဝင်လိုက်မယ်ဆိုရင်တော့လမ်းကတော့မြေသားလမ်းဖြစ်သွားပါပြီမြေသားလမ်းဖြစ်တဲ့အတွက်ဒီမှာကြိုင်လေးတွေရှိမယ်ပေါ့နော်မြေသားလမ်းဆိုတော့မြင်လေးကတော့ဒီလိုလေးဖြစ်ပါမယ်အဲ့တော့လာမယ်ဆိုရင်ဒီလိုမျိုးလေးကြုံတွေ့ရမှာပဲဖြစ်ပါတယ်ကဲကျွန်တော်ဒီနားမှာဒါလူခဏခုနနောက်ကျနေတဲ့အကိုကြီးစောင့်နေဒီနားမှာကျွန်တော်လူခဏစုနေရပါဘောနော်အခုလူဆုံးပြီဆိုတော့ကျွန်တော်တို့တွေဒါဒီရွာဘက်ကိုဆက်သွားမယ်ပေါ့နော်ဒါဒီရွှေဖောင်ဦးဖေရကဒီရွာတွေကနေသူကသွားရတယ်ပေါ့နော်အကြောင်းမလို့ကျွန်တော်တို့တွေဒီရွာတွေကိုအရင်သွားလိုက်ပါဦးမယ်ကျွန်တော်တို့ဒီမတရားကားလမ်းမကြီးကနေမြေသားလမ်းမဆင်းလိုက်ရတဲ့အခါမှာတော့ခန်းစားရတယ်ကတမျိုးလေးပြောင်းသွားတယ်ပေါ့နော်ကျွန်တော်ဒီမြေသားလမ်းမမှာစပိန်နေရတဲ့အခါမှာကြတော့မြေသားလမ်းမမှာရှိတဲ့ဒီဂဲလုံးလေးတွေနဲ့ကျွန်တော်စပိန်တိုင်ရကြားကပို့တိုက်တန်လေးကကျွန်တော်တော်တော်အရန်အမိုးပြည့်ရလို့ခန်းစားရတယ်ပေါ့နော်နေရတဲ့လူအတွက်လည်းဟိုခန်းစားချက်လေးတမျိုးဖြစ်เสียရပေါ့ဗျာမကောင်းတာလေးကပြောရမယ်ဆိုရင်တော့နည်းနည်းဖုံလေးထားတယ်ပေါ့နော်ဖုံထားလေးတစ်ခုလောက်ပါပဲနောက်ပြီးတော့ဒီဂျိုင်းတော့ပေါ်တယ်ပေါ့နော်ဆိုင်ပေါ်ရေဆိုတာကလည်းကောင်းမြင်စိတ်လေးနဲ့ကျွန်တော်ပြန်တွေးမယ်ဆိုရင်တော့ဒါကျွန်တော်တို့ရဲ့စပိန်စီကျွမ်းကျင်မှုစမ်းသက်တဲ့လူပဲကျွန်တော်တို့တွေးပြလို့ရပါတယ်။အဲဗီဒီယိုလေးအရင်ရှိသားပြီဖြစ်တဲ့ကျွန်တော်ဒီနားမှာနေရနာလိုက်ပါမယ်။နောက်ထပ်တောင်တက်တဲ့ဗီဒီယိုတွေရဲ့သဘာဝရှုခင်းလေးကိုတော့နောက်အပိုင်းနဲ့မှာဆက်လက်ဆောင်မြောက်ပေးကြပါအောင်နော်။အားလုံးကိုကျေးဇူးတင်ပါတယ်။